ကျော်ကြီးမမရဲ့ကွာချားလာတယ်ဆိုတဲ့ချင်းရိုက်နေရအာဟာငနဲ့ကိုလည်းဖြစ်သွားတယ်ဘာလို့ဒါပေမဲ့မမဆောင်ကန်ကောင်းတာလေပြုတ်ကြလာတော့မှကိုကလက်လာပဲပါနဲ့လေဟို MTB ရိုက်နေတဲ့ပုံစံမျိုးလေးဒါပေမဲ့ရုပ်ပြင်စင်မြပြုတ်ကြသွားတာပြုတ်ကြသွားတာတော့လူတယောက်ကိုဒီလိုမျိုးကြီးလှန့်ပြီးတော့ကြောက်သွားဆိုတော့လေရီအကုန်ရှိတယ်ရှိတဲ့အချိန်မှာလေစမ်းနေလည်းရှိတယ်ဘလို့ဖြစ်သွားဆိုတော့သူတို့ပြန်သွားတယ်အင်တာလည်းပြူပြီးတော့ပြန်သွားတဲ့အချိန်မှာလေဟိုဘယ်လိုမှမသူကမနိုင်ဘူးလားမသိဘူးပထမတော့ကတော့ဟိုရဟဆေးပဲလှုပ်ကြည့်သေးတယ်အဲ့တော့နိုင်တယ်နောက်လည်းကြောက်သွားလေအဲ့ဒီကိုကမနိုင်ဘူးလားမသိဘူးဓာတ်လည်းစီးလိုက်တယ်ပေါ့နော်သူကလေမမဆောင်ကလည်းဓာတ်ပနက်တွေစီးရောသူလည်းပို့လောက်အောင်ဆိုပြီးဓာတ်စီးလိုက်တယ်တဲ့အဲမဆောင်ကလည်းဓာတ်တွေပဲစီးပေါ့နော်ရတယ်တဲ့မမဆောင်ကလည်းအဲ့နဲ့ကိုကလည်းဓာတ်တွေပဲစီးလိုက်တယ်သူကလည်းဓာတ်တွေပဲစီးလိုက်တယ်အဲ့မှာ तू ကလေ prepare လုပ်ရင်းနဲ့ပွေ့ချီလိုက်တဲ့အချိန်မှာ तू ကမချီနိုင်ဘူးဖြစ်သွားမချီနိုင်မင်းနဲ့အဲ့လိုကြီးပြုတ်ကျသွားတယ်ပေါ့နော် line ပေါ်မှာတော်တော်လေးပြည့်သွားကိုလည်း line တွေလွင်နေတဲ့အချိန်မှာအဲ့လိုမျိုးကြီးဖြစ်သွားလန့်သွားတယ်တိလားရှင်းရှင်းပြောရရင်လေဘဝမှာတော့တခါမှတော့မကြုံဘူးပေါ့နော်အဲ့ဒါ तू ကလေဟိုပြောမယ်အပြိုကြီးမမရဲ့ကွာချားလာတယ်ဆိုတဲ့ချင်းရိုက်နေရအာဟာငနဲ့ကိုလည်းဖြစ်သွားတယ်ဘာလို့ဒါပေမဲ့မမဆောင်ကန်ကောင်းတာလေပြုတ်ကျလာတော့မှကိုကလက်လာပဲပါနဲ့လေဟို MTB ရိုက်နေတဲ့ပုံစံမျိုးလေးဒါပေမဲ့ရုပ်ပြင်စင်မြပြုတ်ကျသွားတာပြုတ်ကျသွားတာတော့လူတယောက်ကိုဒီလိုမျိုးကြီးလှန့်ပြီးတော့ကျသွားတာဆိုတော့လေမမဆောင်ကတော့ဘေးလေးကိုပဲ playback ပုံစံမျိုးကျသွားတာမမဆောင်ပထမတော့အဲ့ဒီ live ကိုဖျက်မလို့လုပ်လိုက်သေးရပြန်လဲကြည့်လိုက်ဟောလေကိုလက်လာပပကြီးကျနေရသိတယ်လားဘေးဆောင်လေးလေ playback ပုံစံမျိုးလက်လာပပကျနေရဆိုတော့လေအော်ထားလိုက်ပါတော့မယ်ပေါ့နော်အဲ့မှာပေးသက်တွေက download တွေဆွဲပြီးတော့အဲ့လို line ပေါ်မှာတော်တော်ကြီးပြန့်သွားတယ်ပေါ့နော်ပြန့်သွားပြီးတော့လွဲသွားတာကိုမမဆောင်ချစ်သွားပြီးတဲ့ဒီတခါတော့မမဆောင်လွဲတာမဟုတ်ဘူးပေါ့နော်အစိုးတော့လွဲသွားတာလွဲသွားတာကိုချစ်သွားပြီးတဲ့ပိသက်တွေလည်းအများကြီးပဲကျေးဇူးတင်ပါတယ်အဘယ်လိုပြောမလဲဟိုကိုကတော့ဘယ်လိုပြောမလဲအဲ့လိုမျိုးအလွဲပုံစံမျိုးတွေဖြစ်ဖြစ်နေရပေါ့နော်ကိုလည်းလောက်တာမဟုတ်ပဲနဲ့အဲ့လိုမျိုးပေါ့နော်တခြားတစ်ယောက်ကအဲ့လိုမျိုးတွေလွဲသွားတဲ့ပုံစံမျိုးလေးဖြစ်သွားတော့ဟိုအန်တော့အန်အော်သွားတယ်ဟုတ်အစမ်းအစမ်းရဟစဲလောက်သေးတယ်ရဟစဲမှာတော့ကသူကချီနိုင်တယ်အတီကြမှာဘလို့ဖြစ်သွားမှမသိဘူးအတီကြမှာ तू ကလည်းဓာတ်တွေပဲစီချလိုက်တော့လေအဲ့မမဆောင်ကိုမနိုင်ဘူးဆိုလို့ရှိရင်မမဆောင်လည်းမလုပ်ဘူးပေါ့နော်ရဟစဲတော့နိုင်တယ်အဲ့အတီကြမှာ तू ကဓာတ်တွေပဲစီလိုက်တဲ့အချိန်မှာအဲ့လိုဖြစ်သွားဓာတ်တွေပဲစီလိုက်တဲ့အချိန်မှာမနိုင်ဘူးဖြစ်သွားတာပေါ့နော်ဖြစ်သွားတဲ့ခါကျတော့ဟိုဘယ်လိုရောမလဲကိုကဟိုကိုရင်းမဖြစ်ဘူးဖြစ်သွားတာပေါ့နော်ကိုလည်းဟိုအရှက်အရှက်သွားတာပေါ့နော်ဘာဖြစ်လို့ဆိုတော့မနစ်ကလည်းအပုတ်50 MTB ရိုက်ခဲ့တယ်ဒီနေ့လည်းအပုတ်50ရိုက်အောင်မှဆိုအပုတ်100နီးပါးနှစ်နှစ်ဆက်တိုင်းမှရှိတာတခါမှအဲ့လိုကြီးမဖြစ်ဘူးပေါ့နော်မဖြစ်ဘူးဒီတခါအဲ့လိုပိုးစိုးပက်ဆက်ကြီးပြုတ်ကျသွားတာသွားလာနေရုပ်ပြတ်စင်မြတ်ဖြစ်သွားကြောက်ကိုတော်မှကြောက်သွားတယ်အုပ်ဆက်တွေပဲပွင့်သွားတာပဲရှိရလေဒါကအော်စီးပေါ်မှာဖြစ်တာတွေပဲဆိုတော့လေအဲ့လိုမျိုးမဖြစ်ဘဲနဲ့ဟိုပြောလက်လာပပကြောက်သွားအဲ့အော်သွားတာအော်ဟာပြောအမှုပေးသက်တွေကချစ်သွားကြတာပေါ့နော်ကျေးဇူးအများကြီးပဲတင်ပါတယ်အဓိကရှိုင်းတဲ့ယတနာပေါ့နော်ရှိုင်းတဲ့ယတနာကြတော့သူတို့ကဟိုနည်းနည်းလွန်သွားတယ်လာမသိပါဘူးမမဆောင်ကလည်းအဲ့တုန်းကလက်ဘေးနေပါတယ်လည်းနည်းနည်းဟိုက်တယ်လေဟိုက်တော့သူတို့ကအဲ့လိုမျိုးရှိုင်းတဲ့ယတနာဆိုတော့မမဆောင်ကလှုပ်လိုက်တာရေးနေပါရေးဟိုရင်းဖြစ်သွားတယ်လို့ပြောတာပဲမသိဘူးကိုလည်းအဲ့လိုမျိုးပေါ့နော်ဟိုဘယ်လိုပြောမလဲအခုလည်းအဲ့လိုမျိုးအဲဒါပေမဲ့အဲ့ဒီရှိုင်းတဲ့ယတနာပဲရိုက်လိုက်တော့ဘာလားမသိအခုဟိုဘယ်လိုမြေဒနာကြောင့်ညာနှစ်ခုထက်ရရအောင်ပဲပေါ့နော်လာပြောထားတော့ရှိရဲဒါပေမဲ့ဟိုဘယ်လိုမလဲပိဿတ်တွေကလည်းဟိုဘယ်လိုမလဲတခါကြလည်းတမျိုးပဲဟိုဘယ်လိုမလဲကင်မရာကြီးနဲ့လေးရှယ်ရိုက်တယ်အဲ့လိုလူအင်အားကောင်းကောင်းနဲ့ရိုက်ထားတယ်အဲ့လိုမျိုးပေါ့နော်အဲကင်မရာကောင်းကောင်းနဲ့ရိုက်ထားတဲ့ဟာတွေအဲ့လိုမျိုး quality ရိုက်ထားတာတွေအဲ့လောက်မဟုတ်ဘဲနဲ့ဟိုမမဆောင်လွဲဝါးတာကိုပဲ like share နေကြတယ်ပေါ့နော်အဲ့ဘယ်လိုပြောမှမသိဘူး internet ခင်မှာဟုတ်ဟိုကိုယ့်ကိုချစ်ဝါပေးတဲ့ပိဿတ်တွေကိုအများကြီးပဲကျေးဇူးတင်ပါတယ်